ခင်အားထုတ်ပြန်တော့ဒီဘက်ရှူတင်တောက်လို့မရအောင်ချက်ပြုံးပြုံးမယ်လူကသွားကြည့်မယ်ဒီခဏနော်ဒါလေးပါမီးချိန်နေတော့မီးချိန်နေဟုတ်လို့ကြားလိုက်1 2 3ကိုရီဂျိုလေးလောက်ပါလက်ကိုရီဂျိုလေးအကိုဟိုဘက်လက်ကိုလေအဲဒီတိုင်းလေးပဲဒီတိုင်းအကိုဒီတိုင်းလေးလောက်တာအဲ့လက်ကိုလက်သူလောက်ထားရဟောပဲအောက်ကနေချိတ်ဒါရလားဒါဆိုရင်ဘာမှဖြစ်ဒီလိုလေးပြန်နေခိုင်းတာနောက်တစ်ခါတော့မီးတယ်ကျွန်တော်ဟုတ်ရဲ့အဲ့ဆန်းကြီးပဲလေးပြန်ရပြီပါအကိုကဒီဘက်ရ yes ညီမအဲ့ဟိုဘက်ရခုနတိုင်းလေးပဲကိုဒီဘက်နည်းနည်းတိုးဘယ်ဘက်ကို yes ရပြီဟုတ်တယ်ချပြရမလားရတယ်ညီမမျက်နှာဒီဘက်ကိုကြည့်အမဒီဘက်ဟုတ်တယ်ကဲကင်မရာဘက်ကိုကြည့်ဟုတ်တယ်ဒီပါအငယ်ချင်းလိုက်မဟမ်ချင်းဒီဘက်ကိုချင်းအောင် yes အငယ်လေးဒီဘက်ကိုနည်းနည်းအကိုဒီဘက်နည်းနည်းပဲတိုးလိုက်က င်မရာဘက်ကိုအကိုကဒီလိုအမမျက်နှာနားတော့ကိုနည်းနည်းလေးချောင်းကြည့်လိုက်ဟုတ်ကဲ့အမဒီမှာ post ပဲပေးနေအမကြီးဖြစ်ကုန်ပြီညီမဘက်ကိုမျက်နှာကြည့်လိုက်က င်မရာဒီကင်မရာဘက်ကိုကြည့်ဒီကင်မရာဘက်ဒီကောင်းကဲလျှောက်တဲ့ပုံစံလေးလောက်လိုက်ပါလားဟိုကနောက်3လမ်းလောက်နောက်တယောက်3လမ်းလောက်အဲ့တိုင်းတယောက်3လမ်းလောက်ဟုတ်ပြီဒလေးလမ်းပြီးတော့ဒလေးကင်တလမ်းလေးလျှောက်လာမယ်တယောက်တလမ်းစီဖြည်းဖြည်းချင်း1ခဏရနော်တိုင်မင်လေးអော်လိုက်မယ်တိုင်မင်អော်လိုက်မယ်တယောက်3လမ်းမယ်နော်အေးရရင်ပြောမယ်3လမ်း4လမ်းထိလမ်းလိုက်ဟုတ်ပြီဟုတ်နှစ်ယောက်ကြည့်ဟုတ်တယ်ဟုတ်တယ်ရှောက်ပေါင်းရ3 4 5ခြိထားမယ်လမ်းကြည့်မယ်တယောက်လမ်းကြည့်မယ်မျက်နှာချင်းဆိုင်နေကတ်ဝိုင်အနီးကတ်ဝိုင် yes ဟမ်အကောအိပ်ပြောတာမနေဘူးမင်္ဂလာဆောင်နီးပြီဆိုကောင်းတယ်တိုင်းကောင်းတယ်မင်္ဂလာဆောင်နီးပြီဆိုတော့အဲ့မှာပြောရပြီဟုတ်တယ်မလားအကြောင်းကိစ္စတွေတရားဘာလို့မလဲတရားခဏနော်အဲ့ဒါလေးနော်ကိုခိုင်းနေစမ်းတာကင်မရာကိုကြည့်လိုက်ကင်မရာကိုပြောဟုတ်တယ်ကောင်းတယ်လှအခုမျက်နှာဒီဘက်နည်းနည်းဥစားကိုဖွားဖွားလေးကင်ထားနော်ကင်ထားရဲဆိုတဲ့ဟာလေးပြအောင်အဲ့ဘယ်လိုဖြစ်မလဲဆိုတော့အဲ့ဟိုဟာကြီးကြားထဲမှာလေသိလားသူတို့ဟိုသွားဒီအဲ့လိုလိုက်ပြီးတော့ music video တွေ scene နေတယ်အဲ့လိုလေတဲ့လိုက်ပြီးစကားပြောခိုင်းလိုက်အဲ့အယုတ်တွေကြားထဲမှာဘာဝချစ်တယ်ပဲပေါ့ဟောပါလေအဲ့ကျတော့အဲ့လိုလုပ်တယ်ဘယ်လိုထအောင်လုပ်အောင်မလဲနည်းနည်းလေးတစ်ခါလေခေါင်းထဲမှာတင်မှာ music video တရုပ်ဆောင်နေသလိုမျိုးโอเคခဏရနော်1 2 3အခါလေးပါ1 2 3အမှန်တယ်2 3โอเคနည်းနည်းလေးပြောင်းလိုက်ပါလားနည်းနည်းလေးချင်းဟုတ်တယ်နည်းနည်းပြောင်းဒီဇောင်းလေးကြည့်နေဟုတ်တယ်ဟုတ်တယ်ဒီဘက်နည်းနည်းရှူထီလေးနည်းနည်းလေးဟုတ်တယ်ဒီဘက်နည်းနည်းလေးရှူဟုတ်တယ်ဟိုဘက်ကိုဒီဓာတ်ကိုဒဲပေးတိုင်းအောင်မရဘူးလားအဲ့လိုကတော့ပါပါပဲဟမ်ပေးကြည့်ပါဒဲတော့ငါတို့ထီဟိုကလောက်လိုက်ဟိုဘက်ဒီဘက်ကိုဟုတ်တယ်ဟိုဘက်ကိုနည်းနည်းစောင်းလိုက်နော်နည်းနည်းကတ်ခိုင်းမလားနည်းနည်းကတ်လိုက်ဟုတ်တယ်ကြောချင်းကတ်လိုက်Kotte style လို့ပြောတယ်။အဲ style နဲ့ကျွန်တော်လေးရင် Kotte ရပါ။မောင်ဒီချောင်းကမီးတယ်မဝင်ဘူး။အားမလို့ကြာကြီးထွန်းအောင်တုံးတယ်အစားကလည်းတော့နှစ်တော့လေခုဒီနဲ့ရဆောင်မရဘောနော်ပစ္စည်းအများကြီးထည့်လို့ရတယ်ပြန်ဦးနာထိုင်လိုက်ပါလားအရင်တိုင်မင်လေးနဲ့ရှောက်မရမယ်တူနော်ဟိုနဲ့ထီးလိုက်မိုးပေးရဲ့ပုံစံမျိုးဆိုတော့ဟုတ်ပြီနော်အဲ့တိုင်းထိုင်လိုက်ပါညီမအရင်ထိုင်ကြည့်လိုက်ညီမထိုင်လို့မရသူကထိုင်သေးတာသူ့ထားနော်ထားလိုက်အခုထိုင်လိုက်ဒီဘက်ကနေဒီလိုဆိုရတာဟုတ်တယ်ဒီမှာကျွန်တော်လိုပဲဒီမှာ
မင်းကလေးတဲ့ကြည့်ရမလားအဆောင်ကြည့်ရမလားဒီလိုလေးဒီဘက် very nice အောင် yes gentleman နဲ့ဆန်ဆန်လေး ကိုမောက်ကြည့်လိုက် ခမိုင်လေးခမိုင်လေးကြည့်မျက်မှန်ကြည့်လိုက်ပါ အခုကမ အုံးနေကင်ထားလေးရတယ်နော်ဟုတ် ဟုတ်ရမယ်ဟုတ်ကဲ့ကြည့်တော့ ဒီလိုလေးဖတ်ပေးပါလားတက်ကိုဒီလောက်ဒီလောက်ကြီးရအောင်ရကနမထားလိုက်ရအဲ့မှာတစ်ချက်ယူအဲ့လက်ကိုတောင်စစ်လောက်ထိတင်လိုက်ဒီမှာမဟုတ်ရအခုဒီအကွာတွေတိုင်းသူ့လက်ကိုပြောဟုတ်ပြီတော်တော်ကောင်းတယ်ဖြစ်နေတော်တော်ကောင်းတယ်နေအောင်နဲ့ထည့်ပေးရမှာနေ ထားနေနေတာဒီပဲများတော့မလာဘူးတော့ပြင်တော့ဟာပြတော့ညအောင်ရှုပ်လို့မရဒီဘက်တော့စင်တော့လို့အဲ့ဒါမှဗန်ပိုင်ယာနဲ့တူတယ် ဟုတ်တယ် အခုလက်တစ်ဖက်ကိုဒူးပေါ်နဲ့တင်လိုက်ဟိုလက်စွပ်ပါတဲ့လက်ကိုလေပေါ်ပြီးတော့ yes ကောင်းတယ် နေအောင်တော့ကြံသေးတယ်နေရကြပါပြီစိုးကတော့ဒီအင်ကြီး3တယ်ပေါ့ရောက်ချင်းတော့မနက်ခင်းတော့2စုံပြီးတော့နေကင်း7နိုင်မှနားရခုညနေ4နာရီလောက်မှပြန်စလိုက်တယ်ဒီနေနဲ့သူတို့သားတို့မျိုးအင်ကြီးအမဲအောင်ဝမ်းဆက်နေဆိုဒါလေးလာလာတပုံလာရိုက်တော့သူသိနေကြတာမသိဘူးအင်းနေဘာဖြစ်တော့လက်ကဒီစင်းနေဟဲ့တော်ပြီဟဲ့မသွားရဘူးဒီတော့ဝေးသွား ထောင်းတာပါခုချင်းလေးတေးရပါညာဟုတ်တယ် ထိလိုက်မယ်နှစ်ခုချင်းထိလိုက်မယ်ဘယ်မများလို့လောက်တာဘယ်များပုံပေါက်နေရအဲ့လိုပေါ့ပါလေးရီလို့ရတယ်ညာနေအောင်နေအောင်ဘက်ကိုကြည့်လိုက်တော့နေအောင်ရှိတဲ့ဘက်အခုနေအောင်ကြီးကိုဟုတ်တယ်အခုလည်းညှို့ထိုးပြီးပြောလိုက်နန်းတော်မလို့မနန်းတော်မလို့တလေးထောင်ထားရဲအဲ့လက်လေးကိုကြည့်နေနေအောင်လုံး ထိလိုက်ဟုတ်တယ်အဲ့လိုလေ1 2 3 ကြည့်ရဆို day 1ပြီးသွားပြီနော်အချိန်ရွေးအမှန်သွားတယ် စိတ်ထဲမှာပါကောတက်ပြည့် 是呀。 ဒီဖြုတ်လိုက်တစ်ခါဖြုတ်လိုက်ကြောက်ွယ်ဝမ်းပြောဆိုရမယ်မဒီစီပဲ YouTube content ရတယ်ဒါ YouTube content ဖြစ်မှာမင်း20ရတယ် BTS POV of the our photo shoot POV of pre-wedding POV ဒီတနေ့ကုန်ရိုက်တာကိုတနေ့ကုန်2ပိုင်းတက်ပုံရိုက်တဲ့ကြာခြင်းကဟိုလောက်ရှိတယ်တနေ့ကုန်ဆို3နာရီလောက်ကြာနော်ဒါပေမဲ့AD ဒီ AD ကနှစ်တုံးကုန်ပြီဗျာဒီကအဲ့ဒါကထားနေခင်းတစ်ဖက်နေခင်းနေပါရပြီးတော့ပြီးပါအင်းနဲ့ဆောင်ကြတဲ့အင်းနဲ့ဆောင်ရပြီးတော့ဒီရှူရအောင်ဆုံးတော့ဖြစ်ပါတယ် Let's goဒီနားကြီးပဲအမြဲရိုက်နေလို့ဖြစ်နေတယ် ဒီကမရဘူးလေဟိုမှာဒရာနာတော့ရင်ဟုတ်ကဲ့ ငါရေးထုတ်ချင်တာဟာတကယ်မကြိုက်တယ်ဗျ
ဟိုလေးနေအအောင်ဆိုမင်းပူကြိုက်တယ်ရ ညာဘက်ကိုနေပါ မိစားလည်းပဲညာပဲ အဲ့ဒါကိုနည်းနည်းလေးမျက်နှာလေးဟုတ်မျက်နှာအကျော်လေးနည်းနည်းရှော့မယ် ဟာမကြည့် ကျွန်တော်ချိန်လေးနဲ့ပူရအောင်ဒီမှာရပန်းလေးလည်းပါတယ်ဒီဘက်အဲ့ကြားရရကြီးတဲလာယူပါလား ဒီကမျိုးရီပြီးတော့ဒီဟုတ်တယ်ပြောင်းပြီးတော့ကောင်းတယ် ဒီတော့နော်ညာရီ ပြောင်းလိုက်နည်းနည်းလေး အဲ့ဒီခက်ခွာခွာလေးနည်းနည်းလေးရတလန်းလောက်နည်းနည်းခွာညီမဒီဘက်နဲ့တို့ဒီဘက်ကိုဘက်နဲ့တို့ဒီမှာ post နည်းနည်းကြည့်ထားရရတာလောက်ထား ကိုကြည့်ပြီးတော့များ ခါကိုဖတ်ချလိုက်ပါလားအဲ့ post ပြီးပြီလားနာပြီးတယ်နော်ပြီးတယ်ယူထားလိုက်ကန်းကိုဒီကြောင်နည်းနည်းတို့9မိနစ်လောက်ရှင်းပြလိုက် နိုင်နော် ဒီအကိုရဲ့ဒီကုတ်ကိုညီမဒီဘက်လက်နဲ့ရအောင်နှစ်ဖူးချင်းတိုက်လို့ရတယ်စင်ပြေရလား ဘူးချင်းလေးထိကြလိုက် နှစ်ဖူးချင်းလေးထိကြလိုက်ခုနတိုင်းလေးပဲ နည်းနည်းလေးချင်းစီတိုးလိုက်ပါဒါလည်းအများကြီးပေါ့ညာအဲ့လိုဒီပုံလာโอเค good ကိုအဲ့လက်ကလေးကိုကြည့်ရရတယ်ကိုကင်ထားတဲ့လက်လေးကိုကြည့်နေတာ လက်လေးတို့လို့ဇော်လေး နှစ်ယောက်လုံးကြည့်ပါ ဒီလိုပုံစံလုပ်လိုက်ပါ ရှင်တစ်ခုပြီးသွားပြီဖြစ်ပါတယ်ဒါတော့ကျွန်တော်တို့ Migrates ကို Migrates ကသူ့ရဲ့ pre wedding နဲ့ wedding ကိုကျွန်တော်တို့လုပ်အပ်ထားပါတော့သူကကျွန်တော်နဲ့ရင်းနှီးခဲ့ကြပြီအဲ့တော့သူ client တွေကိုကျွန်တော်ငါးပြရိုက်တယ်လို့အခုသူ client ပွဲကိုလည်းကျွန်တော်တို့ပဲပြန်ငါတာပေါ့နော်အခုဒီ camera ကတော့ A7 ဟိုပါပေါ့ဒီ6400 crop frame ကျွန်တော်တို့ main camera ကို A7 III နဲ့ A7 III 2890 Sigma 2890 f1.8 နဲ့အဲ့တလုံးနဲ့ပဲများသောအားဖြင့်ရိုက်လိုက်တာပြီးတော့ wide တစ်လုံးရှိတာကတော့1635 f4 size ရှိရယ်ဒီ600နဲ့ A600 တော့ကျွန်တော်တို့မရှိဘူးအဲ့တော့ငားရတယ် rental ပေါ့နော်ဒီ600ရယ်ဒီ600တစ်လုံးနဲ့ပေါ့ A600 ကျွန်တော် flash ဟိုဟာ speed light လည်းရှိရယ်ပေါ့နော် speed light တစ်လုံး speed light လည်းမသုံးလိုက်ဖြစ်ပါဘူးသုံးပြလိုက်9000ပါ
အင်ကြီးဝတ်စား9စုံအဲ့လိုရိုးရကြားဝတ်စုံရယ်ပထမဆုံးရောက်ချင်းမှလည်းကြားဝတ်စုံပဲအဲ့လိုကြားဝတ်စုံမှာသူတို့နည်းနည်းလေးရိုးလေးနဲ့နည်းနည်းဆန်းဆန်းပြလေးမျိုးကွဲလေးတွေပေါ့ပြောရရင်အဲ့တော့အနောက်တိုင်းဝတ်စုံရယ်ပြီးရင်တော့သူ fashion ဝတ်စားနဲ့သူ Gothic style အဲ့လိုအမဲအောင်သူ crazy သူ fancy ဖြစ်တဲ့အရာလေးနဲ့လုပ်ထားတဲ့ဥစ္စာတွေသူကိုယ်နိုင်ကဒီဇိုင်နာဖြစ်တဲ့အတွက်အဲ့လိုဝတ်စားတွေအများကြီးကွန်ထားတယ်ဗျာဒီနားပတ်ချတဲ့ area တွေကိုဘယ်လိုရိုက်လို့ရမယ်ပေါ့ဘယ်ဟာနဲ့လိုက်မလဲဆိုဟိုစိတ်ထဲမှာလိုက်မယ်ထင်တဲ့နေရာတွေလိုက်ပြောဟိုလိုက်ပုံဖော်ပြီးတော့ညတာပါပဲနောက်ဗီဒီယိုတွေမှာပြန်ဆုံပါမယ်